မြန်မာနိုင်ငံမှာ COVID-19 ကပ်ရောဂါကြောင့်စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေတော်တော်များများမှရှိခဲ့ပါတယ်။လူတော်တော်များများဟာအသက်မွေးမှုလုပ်ငန်းတွေဆုံးရှုံးရတာဒါမှမဟုတ်ဒီကာလအတွင်းမှာဖျားနာနေကြတာဒါမှမဟုတ်ရင်လည်းသူတို့လုပ်ငန်းခွင်မှာလောက်ခလာစာတွေရှော့ချခံရတာအကြောင်းမဲ့အလုပ်တွေထုတ်ခံရတာဒီလိုမျိုးတွေကြောင့်စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေစိတ်ဖိစီးမှုတွေများစွာဟာရှိနေကြပါတယ်။ဒီလိုအခြေအနေမျိုးကိုနှစ်သိမ့်ဆွေးနွေးပေးနိုင်ဖို့ဆိုပြီးတော့ Call Me Today ကနေပြီးတော့ဒီကနေ့မှာရှိရဲပေါ့နော်ဒီလိုစိတ်ပိုင်းဆိုင်ရာထိခိုက်နေရတဲ့သူတွေကိုအခမဲ့ဆွေးနွေးမှုတွေကိုလှုပ်ဆောင်ပေးနေပါတယ်။ဒါကြောင့် Call Me Today အနေနဲ့ဒီလိုမျိုးနှစ်သိမ့်ဆိုင်ရာနှစ်သိမ့်မှုဆိုင်ရာဆွေးနွေးမှုတွေကိုဘယ်လိုမျိုးတွေလှုပ်ဆောင်နေလဲ။လာရောက်နှစ်သိမ့်ဆွေးနွေးနေတဲ့သူတွေကပေါ့နော်အချက်လက်တွေကိုသူတို့အနေနဲ့ဘယ်လိုမျိုးတွေသိသိပေးနေလဲပေါ့နော်။ဒါမျိုးတွေနဲ့ပတ်သက်ပြီးတော့ဒီကတာဝန်ရှိတဲ့သူ Call Me Today ရဲ့ founder ဖြစ်တဲ့ကိုကျော်စင်နဲ့လည်းသွားရောက်တွေ့ဆုံမိမယ်ကြည့်ပါမယ်ရှင်။ဟုတ်ကဲ့ပါဒါကအခုမြင်နေရတာကပေါ့နော်ဒီမှာလာရောက်ပြီးတော့လာရောက်ဆွေးနွေးနေတဲ့စက်ရုံဒီရှိပြီးသားစက်မှုစုံတွေကစက်ရုံဝန်ထမ်းတွေလို့သိရပါတယ်ရှင်ဒါကကြတော့ဒီတစ်ဖွဲ့ကို10ရောက်နှုံးနေပေါ့နော် counseling လုပ်ပြီးတာပါဆရာတယောက်ရှိမယ်ဒီမှာပြီးတော့ဒီထဲမှာရှိနေတဲ့လူ10ယောက်လုံးကအကြောင်းမျိုးကြောင့်အလုပ်ကနေပြီးတော့ထုတ်ပယ်ခံလိုက်ရတာတွေပေါ့နော်ဒုက္ခလာစားရမရရှိတဲ့သူတွေစသဖြင့်ဝန်ထမ်းတွေပေါ့ညစွာပါဝင်ပါတယ်ပေါ့နော်ဒီကနေ့မှာဆိုရင်တော့ဒီမှာ10ယောက်တစ်ဖွဲ့စီနဲ့တစ်ခါဆွေးနွေးတနားကြီးကြာပေါ့နော်ဒီနေ့မှာတော့အယောက်20ကိုခေါ်ထားတယ်လို့ကြားရရှင်ဒါကတော့ပထမတစ်ဖွဲ့10ယောက်ပေါ့နော်ဒါသူတို့ရဲ့ဒီကာလအတွင်းမှာကြုံတွေ့နေရတဲ့အခက်အခဲတွေကိုဒါရောက်ဆွေးနွေးနေတဲ့မြင်ကွင်းပဲဖြစ်ပါတယ်ရှင်ဟုတ်ဒီလိုဆွေးနွေးတဲ့နေရာမှာလည်းသူတို့ကဟိုပေါ့နော်သူတို့ရဲ့ data အချက်လက်ဘယ်သူဘယ်ဝါဆိုတာကိုတော့ဒီဘက်ကနေပြီးတော့ဖော်ပြသွားမှာမဟုတ်ဘူးလို့လည်းသိခဲ့ရပါတယ်ရှင်ဒီပါအခုပေါင်းတာကိုကျော်စင်ရှိတဲ့နေရာကိုတွားရောက်ပြီးတော့ဒီကိုကျော်စင်နဲ့တွားဆွေးနွေးပါမယ်ရှင်ကော်မီတူတီရဲ့ဆောင်ဖို့တစ်ခုတော့ရှိပါတယ်ရှင်သူတို့ရဲ့ဆောင်ဖို့ကဘာလဲဆိုတော့ဟိုဘယ်သူမှမရှိတော့ဘူးဆိုရင်တော့ねကျွန်တော်တို့ကကိုတို့အမတို့နဲ့စကားပြောဖို့ရှိနေပါတယ်ဒါကတော့ကော်မီတူတီရဲ့ဆောင်ဖို့ကလေးတစ်ခုဖြစ်ပါတယ်ရှင်ကိုမင်္ဂလာပါရှင်မင်္ဂလာပါနော်ဟုတ်ကဲ့မင်္ဂလာပါခင်ဗျအရင်ဆုံးလေအကိုရဲ့နာမည်လေးနဲ့အကိုဒီမှာတောင်းပေးထားတဲ့ပိုင်လေးပြန်ပြီးမိတ်ဆက်ပေးပါဟုတ်ကဲ့ကျွန်တော်နာမည်ကတော့ကျော်စင်ပါကျွန်တော် Commit Today ရဲ့ founder ဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုဒီကနေ့ဒီ Commit Today ရဲ့လှုပ်ဆောင်တဲ့လုပ်ငန်းတွေပတ်သက်ပြီးတော့ဗောနော်ဒါဘယ်လိုမျိုးလှုပ်ဆောင်တာလဲဘယ်လိုအဖွဲ့အစည်းနဲ့ပူးပေါင်းထားရှိသေးလဲရှင်းပြပြပါဟုတ်ကဲ့ကျွန်တော်တို့ဒီလှုပ်ဆောင်တဲ့အပိုင်းမှာတော့ကျွန်တော်တို့အဓိကတော့ဒီစိတ်ပိုင်းဆိုင်ရာဝန်ဆောင်မှုပေါ့နော်ဒီ psychosocial counseling ကိုကျွန်တော်အဓိကထားတယ်ကျွန်တော်အခုလက်ရှိတွဲနေရတော့ကျွန်တော်တို့ဒီ agent of စီမံကိန်းအတွက်ပေါ့ဒီစီမံကိန်းကကျွန်တော်ဒီ people in need ကဦးဆောင်ပြီးတော့ကျွန်တော် Habitat မြန်မာနဲ့ကျွန်တော် Commit Today နဲ့ပူးပေါင်းပြီးတော့စီစဉ်ဆောင်ရွက်တာပေါ့နော်ဒီအတွက် donor ကတော့ကျွန်တော် live ပေါ့နော်ဒီ livelihood and food security trust fund ပေါ့ဆိုတော့ဒီကနေကျွန်တော်တို့ကိုဒီ financially supporting ပေးထားတာပါဟုတ်ကဲ့ဟုတ်ကဲ့ပါကိုဒီကာလမှာဟိုစိတ်ပိုင်းဆိုင်ရာနှစ်သိမ့်ဆွေးနွေးပေးရတာ ਨੇ တခြားကာလမှာကြုံတွေ့နေရတာမတူဘူးပေါ့နော်ဒီကာလများစွာပေါ့လူတွေရဲ့စီးပွားရေးတွေရောလူမှုရေးတွေရောလုံးဝထိခိုက်ပျက်စီးကြတဲ့အခြေအနေတွေလည်းဖြစ်သွားတယ်ပေါ့နော်ကိုဟုတ်အဲ့ဒီပုံမှာလူတွေရဲ့ဟိုပေါ့နော်လာရောက်ဆွေးနွေးတဲ့အခါကျပါနော်သူတို့ရဲ့စိတ်ခံစားချက်တွေကဘယ်လိုရှိနေလဲကိုတို့အနေနဲ့ရောဘယ်လိုအပိုင်းတွေကိုအဓိကထားပြီးဆွေးနွေးပေးနေလဲကိုဟုတ်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့တီးတတာကွာပါတယ်ဒီကိုဗစ်မဖြစ်ခင်နဲ့ကိုဗစ်ဖြစ်ပြီပေါ့နော်ကိုဗစ်မဖြစ်ခင်ကတော့ကျွန်တော်တို့ဒီမှာအဓိကဒီဆွေးနွေးကြတာဒီ relationship ပေါ့နော်ဒီသမီးစားကိစ္စပြဿနာတွေဆိုတော့ဒါမျိုးတွေကိုပဲအဓိကဟောဖြစ်တယ်ဆိုတော့ဒါပေမဲ့အခုဒီကိုဗစ်ဖြစ်ပြီးတဲ့နောက်မှာတော့ကျွန်တော်တို့ဒီဟိုဘယ်လိုခေါ်မလဲဒီစာဝတ်နေရအဆင်မပြေမှုတွေနောက်ကိုဗစ်ကြောင့်အလုပ်ကိုင်းဆုံးရှုံးသွားတဲ့အခါမှာနောက်ဆက်တွဲပြဿနာတွေဖြစ်တဲ့ဒီမိသားစုမှာဒီ relationship ပြဿနာတွေပြန်ပါလာတာပေါ့နော်ဒီအလုပ်ကိုင်းအဆင်မပြေတဲ့အခါသူတို့စိတ်ညစ်တာတွေဆိုတော့ဒါဟာတွေကိုလည်းသူတို့ကျွန်တော်အဓိကနေတဲ့အတိုင်းဆွေးနွေးရတာမျိုးတွေရှိပါတယ်နောက်ပြီးနောက်တစ်ခုကကျွန်တော်တို့ဒီဟိုချုပ်တီးထားရတာပေါ့နော်ဒီဘယ်လိုခေါ်မလဲဒီ stay home ကာလတွေမှာချုပ်တီးထားရအတွေးပေါင်းစုံဝင် depression ဝင်တာတွေလည်းရှိတာဆိုတော့အဲ့ဒီခါတွေလည်းကျွန်တော်တို့အဓိကပို့ပြီးတော့ဟို counseling လုပ်ပြရတယ်လည်းရှိပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါကိုအခုဒီကာလမှာပေါ့နော်ပထမညီမတို့သိရတာကိုတို့ဒီဖုန်းနဲ့ပထမအဆုံးဖုန်းနဲ့လုပ်ပေးရလို့ကြားတယ်ပေါ့နော်ကိုဒါအခုလူတွေနဲ့ထိတွေ့ပြီးတော့ဟိုဒီ counseling လုပ်ပေးရတာဒီနေ့ပထမဆုံးလားကိုဟုတ်ကဲ့ကျွန်တော်တို့ဒီဟာတော့ဒါဒုတိယအကြိမ်ပေါ့ကျွန်တော်တို့ဒီ project အတွက်ကျွန်တော်တို့ကဒီဖုန်းကနေပြင်ဆင်ဖြစ်စေနောက်မို့ရှင်ဒီလူကိုယ်တိုင်လိုအပ်တဲ့ခါကျကျွန်တော်လူကိုယ်တိုင်သွားမယ်ဆိုကျွန်တော်ရည်ရွယ်ချက်ရှိထားပြီးသားပေါ့နော်ဆိုတော့ကျွန်တော်အခုလည်းဒီ covid ကလည်းနည်းနည်း AC ဖြစ်လာပြီဆိုတဲ့ခါကျွန်တော်ဒီကိုယ်တိုင်ဒီအခြေခံလိုသားရင်ကျွန်တော် direct ထိတွေ့တာပေါ့ဆိုတော့ဒီဟာကကျွန်တော်တို့ဒါတော့ဒုတိယအကြိမ်ဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကိုအခုလက်ရှိမှာပေါ့နော်ဒီကာလာရေးမှာဟိုမကြမီရပိုင်းတွေ့ရတယ်ဒီပသိမ်မှာဆိုရင် quarantine ဝင်နေနေကိုတတိဝါတဲ့ဖြစ်စဉ်မျိုးတွေလည်းရှိခဲ့တယ်ပေါ့ဆိုတော့ဒီကလာရဲ့ စိတ်ဖိစီးမှုတွေကအမျိုးမျိုးပဲပေါ့နော်အခုဆိုရင်လည်းဒီအသက်ဆုံးရှုံးတာလည်းရှိနေပြီဒါပေမဲ့သူအသက်ဆုံးရှုံးတာကတော့ဟိုတခြားအကြောင်းကြောင့်ဆိုပြီးတော့အဲ့ကတာဝန်ရှိသူတယောက်ကဖော်ပြပေးတာပေါ့
ဒါပေမဲ့လည်းဒီကာလမှာဆုံးရှုံးနေတာအသက်ဆုံးရှုံးတာကိုတက်တည်သွားတာဖြစ်တဲ့အတွက်ပေါ့နော်လူတွေရဲ့စိတ်ခံစားမှုကအဲ့လောက်တောင်ပြင်းထန်နေပြီလားပေါ့နော်ဆိုတော့အခုဒီနေ့အဲ့ဒါကိုဘယ်လိုမျိုးနေလဲဟုတ်ကျွန်တော်တို့အဲ့ဒီအတွက်လည်းအများကြီးစိတ်မကောင်းဖြစ်ရပါတယ်ဆိုတော့ဒီကျွန်တော်တို့ဒီ2018ကတည်းကကျွန်တော်စခဲ့တယ်ပေါ့နော်ကျွန်တော်ရည်ရွယ်ချက်ကလည်းပါလဲဆိုရင်ကျွန်တော်တို့ကဒီကိုစကားပြောဖို့လူမရှိတော့ကြောင့်ဒီတခြားလမ်းကိုယူလိုက်ရဆိုတော့ကျွန်တော်လုံးဝမဖြစ်စေချင်ဘူးပေါ့နော်အဲ့ဒီတော့ဆိုရင်လည်းဒီကျွန်တော်ရဲ့တငယ်ချင်းကဒီလမ်းကိုယူသွားတော့ကျွန်တော်ဒီဟာမျိုးနောက်လူတွေမဖြစ်အောင်ဆိုယူချင်ကျွန်တော်တို့ဒါတတ်နိုင်ဆုံးကျွန်တော်တို့ကဒီတစ်ဖက်ရှိနေပြီပေါ့နော်ဒါပေမဲ့ကျွန်တော်အဲ့လိုမျိုးဖြစ်သွားတဲ့နောက်ပိုင်းမှာကျွန်တော်တို့အနေနဲ့အများတန်းဒီအပြစ်လို့ခံစားရတယ်ပေါ့နော်ကျွန်တော်တို့ကိုလူတိုင်းမသိသေးဘူးဒါမှမဟုတ်ရှင်ဒီသူတို့ကအခုဒီလိုလမ်းကိုရွေးချယ်လုံးပဲပေါ့နော်ဆိုတော့ကျွန်တော်အနေနဲ့အများကြီးဝန်နေမိတယ်နောက်ပြီးဒီအချိန်မှာကျွန်တော်ကိုချင်းစာမိတော့ကျွန်တော်တို့ကိုယ်တိုင်လည်း stay home နေခဲ့ရတယ်ဆိုတော့ဒီအချိန်မှာအရင်အတွေ့အပေါင်းဆုံးဝင်တယ်ပေါ့နော်ဆိုတဲ့ခါကျတော့ဒီတကယ်လို့စာဝတ်နေအဆင်မပြေတဲ့လူတွေနောက်ဒီအလောက်ကန်ဆုံးရှုံးတဲ့လူတွေပို့ပြီးတော့ပို့ဆိုးတယ်သူတို့စီမှာကလေသူတို့ကဒီအနာဂတ်မဖြစ်သေးတဲ့အနာဂတ်ကိုကြိုတွေးရတာလည်းရှိတယ်တစ်ဖက်ယောဂကိုလည်းစိတ်ပူရတာရှိတယ်ဆိုတော့ဒီအဲ့အချိန်မှာဒီ internet ကနေလည်းအတောက်လျှောက်ကျွန်တော်စိတ်ညစ်စရာတွေပဲတောက်လျှောက်ဟိုဖြစ်တယ်ပေါ့နော်ဆိုတော့ဒါတွေပဲရှိတဲ့ခါမှာတအားအနေများတဲ့အချိန်ပေါ့ဆိုတဲ့ခါကျတော့ဒီလိုမျိုးချင်းတွေရောက်တဲ့ခါမှာကျွန်တော်တို့ဒီမဟုတ်တင်တော့မှဒီကိုယ့်ရဲ့ဆွေမျိုးတိုင်းဝိုင်းဒါမှတင်ငယ်ချင်းတွေကိုဒီ Messenger နဲ့တဆင့်တက်လာတယ်လို့မျိုးဆက်သွယ်နေတယ်ဆိုလို့ရှိရင်ကျွန်တော်ဒီဟာအထိုက်တော့ကူစားပေးနိုင်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါအခုကဒီအခြေခံလူသားတွေကဒီစိတ်ဖြစ်စည်းမှုတွေပေါ့နော်ဒီလူမျိုးရဲ့ပြဿနာတွေဆွေးနွေးပြီးရဆိုတခြားအခြေခံလူသားမဟုတ်တဲ့သူတွေတက်ကောဘယ်လိုမျိုးရှိလဲပြီးတော့ဆက်တော်ရမယ်ဆိုရင်လည်း line ခွဲကနှစ်ခုလောက်ခွဲထားတယ်လို့ကြားတယ်ပေါ့နော်အဲ့ဒါလည်းတစ်ချက်လောက်ရှင်းပြပါဟုတ်ကဲ့ဆိုတော့အဲ့ဒီဟာကကျွန်တော်တို့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့အရင်ဆုံးစတာကျွန်တော်ဒီဖုန်းနံပါတ်တစ်ခုပေါ့နော်ဒီ693551948ပေါ့ဆိုတော့ဒီဖုန်းနံပါတ်နဲ့ကျွန်တော်တို့စခဲ့တယ်ဆိုတော့ဒီဟာကျွန်တော်ဘယ်သူမှမဆိုဖုန်းဆက်လို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အခုဒီဘက်ကျတော့ဒီ COVID ဖြစ်ပြီးတဲ့နောက်မှာကျွန်တော်ဒီ Sona Habitats မြန်မာပြီးတော့ people in need ပူပေါင်းမလုပ်တဲ့ project ကကြတော့အဓိကဒီသူတို့ကတော့ဒီအခြေခံလုပ်သားတွေကိုအဓိကကိုကြီးပံ့ပိုးချင်တယ်ပေါ့နော်ဘာလို့ဆိုတော့ဒီဆောနာကျွန်တော်ပြောသလိုပဲဒီ COVID ကာလဖြစ်တဲ့အခါမှာအလောက်ကန်ဆုံးရှုံးမှုတွေဖြစ်ပြီးစိတ်ပူပင်တော့ကရောက်လာဒီအခြေခံလုပ်သားတွေမှာပုံများတယ်ဆိုတဲ့အခါကျတော့သူတို့ကိုထိရောက်တဲ့ပုံစံမျိုးနဲ့တွားကြတယ်သူတို့စီကိုကျွန်တော်တွားဖို့နောက်ထပ်ဖုန်းလိုင်းလေးခုထပ်ခွဲလိုက်တယ်ပေါ့နော်ဆိုတဲ့အခါကျတော့အဲ့တော့ကျွန်တော် line ကနှစ်ခုကွဲသွားတယ်ပေါ့နော်ဆိုတော့ဒါပေမဲ့ဘယ်သူဖြစ်ပါဒီဖုန်းနံပါတ်စုစုပေါင်း9လုံးဖြစ်သွားတာပေါ့ဆိုတော့ဒီ9လုံးကိုဒီဘယ်သူမဆိုသူတို့တတ်မှတ်ထားတဲ့အချိန်အတွင်းမှာခေါ်တယ်ဆိုရင်ကျွန်တော်ဒီပါကောင်ဆယ်လာတွေရဲ့ notice စာကြိုဆိုတယ်ဆိုတော့အဲ့တော့ကိုလည်းကျွန်တော်တို့ဒီအခမဲ့ကျွန်တော် counseling လုပ်လို့ရတယ်ပြီးတဲ့အခါကျတော့ဒီဘက်ဖုန်းလိုင်းလေးကိုတော့အဓိကအခြေခံလုပ်သားတွေအတွက်တတ်မှတ်ထားတာပေါ့နော်ဒါ project စီမံကိန်းရဲ့တဘောတရားအရာပေါ့နော်ဆိုတဲ့အခါကျတော့ဒီဟိုဘက်ကဒီကျွန်တော်တို့ဒီဘယ်သူမဆိုခက်ဖုန်းနံပါတ်ကတော့ပို့ပြီးတော့အဆင်ပြေတာပေါ့အဲ့တော့ကျွန်တော်နှစ်ခုလောက်ထားတာပါဒါတချို့ကြတော့ကျွန်တော်တို့မေးရပေါ့နော်ဒီဟိုအခြေခံလုပ်သားကိုပဲပေးတာလားပေါ့နော်ငါတို့ကြတော့မပေးဘူးလားပေါ့ခွဲခြားတယ်ပေါ့နော်ကျွန်တော်အနေနဲ့အဲ့လိုခွဲခြားတာတော့မဟုတ်ဘူးဟိုဒါပေမဲ့တစ်ခါလေကြာရင်ကြတော့ဒီဟိုအောက်ခြေအခြေခံဝန်ထမ်းတွေမှာကြာလို့ရှိရင်ဒီလို service မျိုးအလကားဆိုတာမယုံဘူးပေါ့နော်နောက်ပြီးသူတို့တော့မဟုတ်တော့ပါဘူးငါတို့တော့မပါပါဘူးဆိုပြီးတော့သူတို့ကိုသူတို့မပါဘူးဆိုပြီးတော့ခွဲခြားပြီးနေတတ်တယ်ကြာပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ဒီဟာကိုလည်းသူတို့လည်းပါတယ်ဆိုတော့ကျွန်တော်လည်းပြသချင်တယ်ဆိုတဲ့ခါကျကျွန်တော်ဒီလိုမျိုးစီစဉ်ထားတာပါဟုတ်ကဲ့အဲ့ဆိုကိုတို့ community တွေမှာဖုန်းလိုင်း5ခုရှိနေရပါတော့အဲ့ဒီ5ခုကိုဘယ်ကနေသွားရောက်ကြည့်လို့ရနိုင်မလဲအပေါ်တော့ဘယ်ချိန်နဲ့ဘယ်ချိန်နဲ့ဘယ်လိုဆက်သွယ်လို့ရမှာလဲဟုတ်ကဲ့ကျွန်တော်တို့ရဲ့ဒီသတင်းချက်လက်အကုန်လုံးတော့ကျွန်တော်ဒီ Facebook page ဒီ Comedy Today မှာလည်းကျွန်တော်တင်ထားတာရှိတယ်နောက်ပြီးသွားလို့ရှိရင်ကျွန်တော်ဒီ website ပေါ့နော် comedytoday.org ပေါ့ဆိုတော့ကျွန်တော်တို့ဒီ website မှာလည်းကျွန်တော်အတိအကျတင်ပေးထားတာရှိတယ်ဆိုတော့ဒီအဲ့ဒီမှာကျွန်တော်တို့ဒီဖုန်းနံပါတ်ကအစားပေါ့နော်ဘယ်လိုလိုမျိုးဘယ်လိုဟာတွေရှိရဆိုတော့ကျွန်တော်ဒီတခြား service တွေလည်းရှိသေးတယ်ပေါ့နော်ဖုန်းမမဟုတ်တယ်ကျွန်တော်တခြား service တွေလည်းရှိသေးတယ်ဆိုတော့အဲ့ဒီဟာတွေအကုန်လုံးလည်းကျွန်တော်အဲ့ဒီမှာအသေးစိတ်တင်ထားပေးပါတယ်ဟုတ်ကဲ့အခုပေါ့နော်ဒါလူတွေကတယောက်နဲ့တယောက်စကားပြောတယ်လာရောက်ပြီးမသိရသူလာရောက်ဆွေးနွေးတဲ့ခါမှာယုံကြည်မှုပေါ့နော်သူတို့အနေနဲ့ကြောက်ကြတာပေါ့နော်ကိုယ့်ရဲ့အချက်လက်ကိုသူများပဲသိသွားမလားပေါ့ဒါမှမဟုတ်ကိုပြောနေတဲ့ဟာကိုပဲဒီကိုယ့်ရဲ့လုပ်ငန်းခွင်ကဒီအလုပ်ရှင်တွေဘာမှမသိပါလို့ဆိုတော့လူတွေအများနဲ့မျိုးသိထားတဲ့အချင်းရှိတတ်တယ်ပေါ့နော်ဒီလိုချိန်တွေမျိုးမှာသူတို့ရဲ့ရင်ထဲမှာဖြစ်နေတယ်ပေါ့နော်ခံစားချက်တွေကိုထွက်ပေါ်လာဖို့အတွက်ပေါ့နော်ကိုတို့အနေနဲ့ဒီ counseling လုပ်တဲ့နေရာမှာပေါ့နော်ဘယ်လိုမျိုးသွားလဲပေါ့ဟုတ်ကဲ့ကျွန်တော်အဓိကကတော့ကျွန်တော်တို့ဒီကျွန်တော်တို့တက်နိုင်တယ်လို့တော့ကျွန်တော်ဒီ confidential ထိန်းပေးထားတယ်ပေါ့နော်ဆိုတော့ဒီကျွန်တော်တို့ဘက်ကနေကြည့်မယ်ဆိုရင်ကျွန်တော်တို့ကဒီဖုန်းဆက်လာတဲ့လူဘယ်သူမှဆိုအစားလာနဲ့နာမည်ဘယ်သူအသက်ဘယ်သူတို့ကျွန်တော်မေးတာမျိုးမရှိဆိုတော့နာမည်မသိရတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒီ unknown အနေနဲ့ပဲထားတယ်ဒါပေမဲ့ကျွန်တော်တို့ကဒီရန်ကုန်ပြင်ပဒီတခြားဘယ်မျိုးနယ်တွေကကျွန်တော်တို့ဆက်လဲဆိုကျွန်တော်သိချင်တာတော့ရှိရပါတော့ဆိုတော့ဘယ်အထိကျွန်တော်တို့သိနေပြီလဲပေါ့ဆိုတော့အဲ့ဒီတော့ကျွန်တော်ဒီမျိုးနယ်တွေမျိုးတွေမေးတာတော့ရှိတယ်ဒါပေမဲ့ကျွန်တော်နာမည်မမေးတဲ့အတွက်ကြောင့်မို့သူတို့ဒီအလောက်ကန်လည်းကျွန်တော်မမေးဆိုတဲ့အခါကျတော့သူတို့ဘယ်သူမှကျွန်တော်မသိရဘူးပေါ့နော်ဒီနည်းနဲ့သူတို့ကိုလုံခြုံမှုခံ
စားအောင်ကျွန်တော်ပေးထားတယ်နောက်တစ်ခုကကျတော့တချို့ကဟုတ်တယ်ဒီသူတို့နဲ့ပတ်သက်ပြီးမပြောချင်တာမျိုးတွေရှိတယ်ဆိုတော့သူတို့ကျွန်တော်မပြောချင်တဲ့ခါကျရင်ကျွန်တော်အတင်းတိုက်တွန်းတာတွေတော့မရှိဘူးသူတို့တရှိတဲ့အခါကျလို့ရှင်ပြောပေါ့နော်တချို့ကျတော့လည်းဆက်တဲ့အခါကျမှတချို့ကစကားနဲ့ပြောမထွက်တဲ့လူတွေရှိတယ်အဲ့လိုမျိုးရှင်ကြလို့ရှင်ကျွန်တော်တို့ကဒီအချိန်ပေးတယ်အချိန်ဆိုတာ10မိနစ်လောက်အချိန်ပေးသူစိတ်ငြိမ်တော့မှကျွန်တော်တို့စကားဆက်ပြောပေါ့နော်ဒီလိုနည်းနဲ့ကျွန်တော်တို့ကတော့ဒီတက်နိုင်တဲ့လောက်သူခံစားမှုကြောင့်ဖြည့်ဖြောက်ပေးရပါဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါကိုပြီးတော့ဗောနော်ဒီခုဆိုရင်10ရောက်တစ်ဖွဲ့စီဆရာတယောက်နဲ့ဆွေးနွေးဖြစ်လို့ပြောတယ်ဗောနော်ကိုဗစ်ကာလကြီးကလည်းဖြစ်နေတယ်ပြီးတော့ social distancing ဆိုတာလည်းရှိနေတယ်ဗောနော်ကိုအဲ့ဒီအချက်ကိုရောကိုတို့အနေနဲ့ဘယ်လိုထိန်းသိမ်းပြီးလုပ်ဆောင်လဲဟုတ်ကဲ့ကျွန်တော်တို့အများကြီးသတိထားရပါတယ်အဲ့ဒီအတွက်ကိုလေဆိုတော့လည်းဆိုတော့ဒီကိုဗစ်ကပျောက်သွားတာမဟုတ်ဘူးမပြီးသေးတာပေါ့နော်ဆိုပါသွားတာပဲရှိတယ်ပေါ့ဆိုတဲ့ခါကျတော့ကျွန်တော်တို့ဒီလူအများကြီးစုတဲ့ခါကျအန်ဒီရလည်းရှိတာပေါ့ဆိုတဲ့ခါကျမှကျွန်တော်တို့ကဒီတက်နိုင်တဲ့လောက်ကျွန်တော်တို့ဒီခတ်ခွာနေကြတယ်နောက်ပြီးလို့ရှိရင်ကျွန်တော်ဒီ mask တွေတက်ဖို့ရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီတက်နိုင်တဲ့လောက်ကျွန်တော်ဘက်ကပါယူထားရရှိတာပေါ့နောက်ပြီးတော့ကျွန်တော်တို့ဒီကျွန်တော်ဒီအချင်းချင်းဒီကောင်ကောင်ဆလာချင်းပြန်တွေ့ကြတဲ့ခါကျကျွန်တော်ဒီအဓိက online ဝယ်သုံးဖြစ်တာများပါတယ်ကျွန်တော်ဒီဟာကကျွန်တော်ဒီမဖြစ်မနေဒီလူရှိဒီလူချင်းထိရမယ့်နေရာမလို့ကျွန်တော်ဒီမှာထိတာပေါ့နော်ကျွန်တော်တက်နိုင်တယ်လို့တော့ကျွန်တော် online နေသွားတာများပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကိုဒီကနေပြီးတော့ပေါ့နော်ဒါကိုကြည့်ရှုနေတဲ့အခြေခံလူသားဟုတ်တဲ့သူကောမဟုတ်တဲ့သူကောပေါ့နော်အိမ်ထဲမှာပဲနေတဲ့သူလည်းဖြစ်ဖြစ်အိမ်ထဲအပြင်မှာပဲနေတဲ့သူပဲဖြစ်ဖြစ်သူတို့ကဒီစိတ်ခွန်အားလေးရအောင်ကိုယ်အနေနဲ့ဗာများပြောကြချင်လိမ့်မယ်ဟုတ်ကဲ့ဆိုတော့ဒီအားလုံးဒီကျွန်တော်ဒီကြည့်နေတဲ့လူတွေအကုန်လုံးအတွက်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ပြောချင်တာကတော့ဒီမြန်မာပြည်မှာလည်းကိုစိတ်ညစ်တဲ့ဟာကိုနားထောင်ပေးမယ်စိတ်ပါလက်ပါနားထောင်ပေးမယ် neutral ပုံကိုရှိနေပြီဆိုတော့သူတို့တွေကဒီကိုတချို့ကကြတော့ဒီကျွန်တော်လည်းသိတယ်မိဘတွေကိုမပြောချင်ဘူးတကယ်ချင်းမပြောချင်တာမျိုးတွေရှိတယ်အဲ့လိုမျိုးချိန်ကြလို့ရှိရင်ကျွန်တော်တို့ဖုန်းဆက်လို့ရတယ်ဆိုတော့ကျွန်တော်တို့ကတော့ဒီ committee day ဆိုတဲ့အတိုင်းပဲပေါ့နော်ဒီနေ့ဆက်ပေါ့နော်ဒီနေ့ဆက်ဆိုပြီးတော့ဒီကိုယ့်ရဲ့စိတ်ညစ်မှုစိတ်ဖြီးစီမှုတွေအကုန်လုံးကျွန်တော်တို့ကိုပြောလို့ရတယ်တိုင်ပင်လို့ရတယ်ဆိုတော့အဲ့ဒီအတွက်ကိုလည်းဖုန်းနံပါတ်တွေကတော့ဒီကျွန်တော်ဒီ page မှာလည်းတားရိုက်တင်ထားပေးတာရှိရဲဆိုတော့ကျွန်တော် Facebook page ကိုလွယ်လန်းတကူ share ပြီးတော့အဲ့ဒီ information မျက်ခြေမပြတ်လိုက်ပြီးတော့ကျွန်တော်တို့ရဲ့လှုပ်ရှားမှုလေးဆက်လက်ဆောင်ကြည့်လို့ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုလိုဖိချပေးတဲ့ကျေးဇူးအများကြီးတင်ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါဒါကတော့ဒီကာလအတွင်းမှာပေါ့နော်ဒီစိတ်ဖိစီးမှုခံစားနေရတဲ့အခြေခံလူသားဟုတ်တဲ့သူကမဟုတ်တဲ့သူကပေါ့နော်သူတို့ရဲ့လူမှုရေးပြဿနာတွေဒီစိတ်ပိုင်းဆိုင်ရာပြဿနာတွေကို committee day မှာပေါ့နော် committee day ဆိုပြီး Facebook စာမျက်နှာဆိုတာရှိပါတယ်အဲ့ကနေပြီးတော့မြင်လို့မြင်ကြည့်လို့ရတယ်ပေါ့နော်အဲ့ဒီကနေပြီးတော့မှဘယ်လိုအခြေအနေမှာလာရောက်ဆွေးနွေးလို့ရတယ်ဘယ်လိုမျိုးဖုန်းဆက်ပြီးတော့ဘယ်လိုမျိုးတွေမြင်လို့ရလဲဆိုတာကိုလည်းကြည့်လို့ရပါတယ်ရှင်ဟုတ်ကဲ့ပါစိတ်ဖိစီးရတဲ့နေ့ရက်တွေဆိုတာကတကယ်ကိုကျမတို့လည်းလေ့လာနေပါတယ်ဒီပဝန်းကျင်တစ်ခုလုံးမှောက်မှိုက်နေတဲ့အချိန်မှာနောက်ဆုံးသောကောက်ယူနှစ်တစ်ခင်ကြောင့်ကျမတို့တွေလွမြောက်ရာကိုရွေးချယ်မိတက်ခဲ့ကြပါတယ်ဒီလိုအခြေအနေမျိုးမှာရှေ့ဆက်ဖို့အားမရှိလောက်အောင်ပြင်ပန်းနေမှာပဲဆိုတာကိုတော့ဘယ်သူမှညင်ပယ်လို့မရတဲ့အချက်တစ်ချက်ပါကော်မတီတွေမှာမဟုတ်ပါဘူးဒီမြန်မာပြည်မှာတခြားသောစိတ်ပိုင်းဆိုင်ရာဝန်ဆောင်မှုပေးနေတဲ့အစိုးရပုဂ္ဂလိကအဖွဲ့အစည်းတွေကလည်းမိမိတို့ရဲ့စိတ်ထဲကဖြည့်ဆည်းမှုတွေကြောက်တရားတွေကိုကူညီပေးဖို့ရှိနေကြပါပြီကျွန်မကတော့ဒီလိုပါရှိပြီးသားမျိုးတွေကနေတွင်းလေးကိုတားရိုက်တင်ဆက်ပေးခဲ့တာပါဒါကတော့ one news ပါ